Bonjour à tous. Alors, on va tenir le chama carotte chez le bas. Unity 9 au sabio lila jame. Unity 9 ye takeli gacharo. Faites des projets. Projet lo falo layare. Projet lo falo layare. Faites des projets. Faites des projets. So, do the project for the lodi be yame. So, to Unity 9 ye patama uso lesson A le sabio jibame. Leçon A ye takeli gacharo. Question de bien-être. Bien-être, bien-être. Question de bien-être. Question de bien-être. So, bien-être ကကြောင့်ကျွန်တော် well-being ဆိုတဲ့ဒီပဲနဲ့သုံးပါတယ်ဆိုတဲ့အခါကျတော့ question of well-being ဆိုတဲ့ဒီပဲဖြစ်သွားတယ်ဆိုတော့ဒီမှာဆိုလို့ရှိရင်ကိုယ့်ရဲ့အလုပ်ကနေပြီးတော့ကိုဘယ်လိုမျိုး support တွေပေးထားတယ်ဆိုတာလေးနဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာရမယ်ဆိုတော့ပထမအဆုံးခွက်တနည်းရဲ့အပိုင်းကိုကြည့်လိုက်မယ် pour décrire describe လို့ပို့အတွက် and non-environnement and environnement အတန်းစိတ် and non-environnement လို့ဖြစ်သွားတယ် pour décrire un environnement de travail work environment တစ်ခုကိုကျွန်တော် describe လုပ်ချင်တယ်ဆိုလို့ရှိရင်တော့ on peut utiliser les mots en crash ကျွန်တော်ဒီဘိုးလိုက်တဲ့နဲ့ရေးထားတဲ့စကားလုံးလေးတွေကိုသုံးလို့ရမယ်ဆိုတော့ပထမအဆုံး je travaille dans un espace ouvert လို့ကျွန်တော်ပြောမယ်ဆိုလို့ရှိရင် open space မှာအလုပ်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ် je travaille dans un espace ouvert open space မှာလုပ်တယ်ပေါ့ဆိုတော့တယောက်နဲ့တယောက်ကမြင်နေရတယ်ဆိုတဲ့အဓိပ္ပာယ်လိုမျိုးဖြစ်သွားမယ်ပေါ့နော်နောက်တစ်ခု les bureaux bureau ကကြောင့်ဒီနေရာမှာဆိုလို့ရှိရင်ကျွန်တော်ကိုအလုပ်လုပ်တဲ့စပွဲကိုပြောချင်တဲ့သဘောဖြစ်မယ် les bureaux sont très lumineux lumineux ကကြောင့် lighting ကောင်းတာကိုပြောလိုက်တယ် လင်းလင်းချင်းချင်းရှိရဲပေါ့ sombre sombre ကကြောင့်မှောင်တာကိုပြောလိုက်တာမှောင်တယ်ပေါ့ဆိုတော့လင်းနေဆိုရင်လင်းတယ်မှောင်နေဆိုရင်မှောင်တယ်ဆိုတော့ကျွန်တော် lumineux လို့ sombre တို့ဒီဟာလေးတွေကိုသုံးပြီးတော့ပြောလို့ရမယ် adjective စကားလုံးလေးတွေဖြစ်မယ် avec un décor décor ကကြောင့် second du mot décoration ဆိုတဲ့စကားလုံးကနေပြီးတော့လာတယ် decoration ကကြောင့် noun form အနေနဲ့သုံးပေမဲ့ decor ကကြောင့် masculine နဲ့ noun form မှာ feminine အနေနဲ့သုံးပေမဲ့ decor ကကြောင့် masculine အနေနဲ့သုံးရတယ် and decor modern လို့ပြောမယ်ဆိုလို့ရှိရင် modernize ဖြစ်တဲ့ decoration နဲ့လို့ဖြစ်ပြီးတော့ ancient လို့သုံးမယ်ဆိုလို့ရှိရင်တော့ကျွန်တော် ancient ဖြစ်တဲ့ decoration နဲ့ဆိုပြီးတော့ဖြစ်ပါမယ်နောက်တစ်ခု les locaux locaux ကကြောင့် company ပိုင်းနေရာလေးတွေကိုပြောလိုက်တာ les locaux ne sont pas spacieux sont spacieux spacieux ကကြောင့် space ကျယ်တာကိုပြောလိုက်တာ sont spacieux ဆိုလို့ရှိရင်တော့ space ကျယ်တယ်ပေါ့အဲ့လိုမဟုတ်ဘဲနဲ့ne sont pas spacieux လို့ပြောလိုက်မယ်ဆိုလို့ရှိရင်တော့မကျယ်ဘူးပေါ့ဥပမာဆိုပါစို့အလုပ်မှာဆိုလို့ရှိရင် dining room တွေပေးထားတယ်ဆိုလို့ရှိရင် dining room ကကျင်းတာမျိုးဒါမှမဟုတ်လို့ရှိရင် meeting room ကကျင်းနေတာမျိုးဒီလိုမျိုးတွေအတွက်ဆိုရှင်ကျွန်တော် les locaux ဆိုတဲ့အထဲမှာအကုန်ပါသွားမယ်ပေါ့လို့အလုံးနဲ့သက်ဆိုင်တဲ့နေရာတွေဆိုလို့ရှိရင် les locaux ဒီလိုလေးခေါ်လို့ရမယ်နောက်တစ်ခု les postes de travail post ကကြတော့ position ကိုပြောလိုက်တာအလုပ် position တွေက sont modern modernize ဖြစ်တယ် ancien နဲ့ ancient ဖြစ်တယ်ပြီးတော့လို့ရှိရင် bien aménagé aménagé ကကြတော့ prepare ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဆိုတော့ bien aménagé လို့ပြောလို့ရှိရင်ကောင်းကောင်းပြင်ဆင်ထားတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်မယ် mal aménagé လို့ပြောမယ်ဆိုလို့ရှိရင်တော့ကောင်းကောင်းမပြင်ဆင်ထားဘူးဆိုတဲ့အဓိပ္ပာယ်ဖြစ်သွားမယ်နောက်တစ်ခု nous avons une petite ကကြောင့်တည်လေ une petite salle de sport ငါတို့မှာ salle de sport ဆိုတော့ sports room ဖြစ်သွားမယ်အားကစားခန်းပေါ့အားကစားခန်းတည်လေးရှိတယ်ဒီလိုအကြီးရှိတယ်ဆိုရင်တော့ grande နဲ့သုံးတယ် nous avons une grande salle de sport ဒီလိုလေးသုံးရတဲ့ an espace ကကြောင့် space ကိုပြောလိုက်တာ an espace pour nous détendre ကပဲ verb ကနေလာတယ်လေပေါ့ဒါဆိုလို့ရှိရင်ကျွန်တော် se détendre ဒီ verb လေးကိုကြည့်လိုက်မယ် se détendre ဆိုတဲ့ verb ဒီ verb နဲ့သွားပြီးတော့တူလဲဆိုလို့ရှိရင်ကျွန်တော် se reposer ဆိုတဲ့ verb လေးနဲ့သွားပြီးတော့တူတယ် to take a rest ဒီလိုအိဗယ်မျိုးနဲ့သုံးတာကိုတွေ့ရမယ် se détendre ဆိုတော့ငါတို့အနားယူမယ်ဆိုတဲ့ခါကျတော့ se ကနေပြီးတော့ကျွန်တော် nous လို့ပြောင်းပေးလိုက်ရတယ် pour nous détendre ဒီလိုလေးဖြစ်သွားမယ်ငါတို့အနားယူဖို့အတွက် space နဲ့salle de sport ဆိုတဲ့ခါကျတော့ sport room အသေးတစ်ခုဒါမှမဟုတ်အကြီးတစ်ခုရှိရဲ့ဒီလိုမျိုးလေးကျွန်တော်ပြောလို့ရမယ်ဒီပိုင်းလေးရမယ်ထင်တယ်ဒီပိုင်းလေးကိုချက်ပြန်ပြီးတော့ဆိုပြမယ် pour décrire un environnement de travail pour décrire un environnement အတန်းလေးဆက်လိုက်တဲ့ချိန်တော့တစ်ခေါက်ဆိုတဲ့အချိန်မှာ pour décrire un environnement de travail je travaille dans un espace ouvert je travaille dans un espace ouvert je travaille dans un open space je travaille dans un open space
Les bureaux sont très lumineux avec un décor moderne. Les bureaux sont très lumineux avec un décor moderne. Les bureaux sont très sombres avec un décor ancien. Les bureaux sont très sombres avec un décor ancien. Les locaux ne sont pas spacieux. Les locaux sont spacieux. Les locaux ne sont pas spacieux. Les postes de travail sont modernes et bien aménagés. Les postes de travail sont modernes et bien aménagés. Les postes de travail sont anciens et mal aménagés. Les postes de travail sont anciens et mal aménagés. Nous avons une petite salle de sport et un espace pour nous détendre. Nous avons une grande salle de sport et un espace pour nous détendre. ဒီလိုလေးဆိုရမှာဖြစ်ပါတယ်ဆိုတော့ chair နောက်ကနေပြီးတော့နောက်ခေါက်ပြန်ပြီးတော့ လိုက်ဆိုကြည့်ပါ pour décrire un environnement de travail je travaille dans un espace ouvert je travaille dans un open space les bureaux sont très lumineux avec un décor moderne les bureaux sont très sombres avec un décor ancien les locaux ne sont pas spacieux les locaux sont spacieux les postes de travail sont modernes et bien aménagés. Les postes de travail sont anciens et mal aménagés. Nous avons une petite salle de sport et un espace pour nous détendre. Nous avons une grande salle de sport et un espace pour nous détendre. ဒါဆိုရင်ဒီပိုင်းလေးကိုရမယ်လို့ထင်တယ်။နောက်တစ်ခုဆက်သွားပါမယ်။နောက်တစ်ခုကကြတော့ pour expliquer ရှင်းပြမယ် les utilisations d'un lieu lieu ကကြတော့ place ကိုပြောလိုက်တာဆိုတော့ place တစ်ခုရဲ့ utilisation အသုံးပြုတဲ့ຢာရင်းနဲ့ပတ်သက်ပြီးတော့ရှင်းပြမယ်ဆိုလို့ရှိရင်ဘယ်လိုရှင်းပြလို့ရလဲဆိုတော့သူပြောထားတဲ့အတိုင်းပေါ့နော်။ဥပမာဆိုရှင်းထားလိုက်ပါတော့ရုံးမှာ kitchen ရှိတယ် kitchen ထဲမှာဆိုလို့ရှိရင်ငါတို့ဘာလုပ်လို့ရတယ်အဲ့လိုမျိုးလေးချက်ပြောမယ်။ဒါပေမဲ့ဒီမှာ grammar အနေနဲ့သူကဘာစကားလုံးလေးပါလာလဲဆိုလို့ရှိရင် le pronom y ဆိုတဲ့စကားလုံးလေးပါလာတယ်ဒီမှာဆိုလို့ရှိရင် le pronom y လို့ခေါ်တဲ့ y pronom လေးပါလာတယ်ဆိုတော့ y pronom လေးကဘယ်အချိန်မှာသုံးလဲဆိုရင်ကျွန်တော်ရှေ့ခန်းမှာတော့ COD ကိုသင်ခဲ့တယ်ဟုတ်တယ်ဟုတ် COD ဆိုတာက me le la nous vous les ဆိုတဲ့ pronom လေးအဲ့ဒီ pronom လိုမျိုးပဲသူကလည်းအစားထိုးပြီးတော့သုံးတဲ့ pronom လေးနဲ့သုံးတာဘာကိုအစားထိုးလဲဆိုတဲ့အခါကျတော့ကျွန်တော်ဒီသူ့မှာမှတ်ရမယ့်အချက်က verb ရဲ့အနောက်ကနေပြီးတော့ le နေရာပါနေပြီဆိုလို့ရှိရင်အဲ့ဒီနေရာကိုစားထိုးသုံးမယ်ဆိုလို့ရှိရင် egress ကိုသုံးမယ်နောက်တစ်ချက်ကကျတော့ဗာလဲဆိုလို့ရှိရင် verb ရဲ့အနောက်ကနေပြီးတော့တချို့တို့ဒီ ဆိုတဲ့ preposition ဆိုတဲ့ preposition ပေါ့နော် preposition လေးပါမယ်ပြီးတော့လို့ရှိရင်နောက်ကနေပြီးတော့ quelque chose something တခုခုပါနေမယ်ဆိုလို့ရှိရင်ကျွန်တော်အဲ့ quelque chose ကိုအစားပေးပြီးတော့သုံးဖို့အတွက်ဆိုလို့ရှိရင် egress ကိုသုံးပြီးတော့ပြောရတယ်ဆိုတော့ဥပမာဆိုလို့ရှိရင်သူပေးထားတဲ့ example လေးကိုကြည့်လိုက်မယ် il y a une grande cuisine cuisine ကကြတော့ kitchen il y a une grande cuisine kitchen အကြီးတစ်ခုရှိတယ် on peut y cuisiner réchauffer un plat faire du café ဆိုတော့ faire du café coffee ဖြော်တယ် réchauffer un plat heat နှွေးတယ် plat က heat réchauffer ကကြတော့အပူထပ်ပေးတယ်ဆိုတော့ heat နှွေးတယ်ဖြစ်သွားမယ် cuisiner ကကြတော့ချက်ပြုတ်တယ်ဆိုတော့အဲ့ဒီမှာဆိုတဲ့အဓိပ္ပာယ်နည်းနဲ့စပြီးတော့သုံးချင်တဲ့အခါကျတော့ egress လို့စပြီးတော့သုံးလိုက်တယ်တကယ်လို့ဒီ sentence မှာကျ egress ကိုထည့်မသုံးချင်ဘူးဆိုရင်ဘယ်လိုဖြစ်မလဲဆိုရင် on peut cuisiner réchauffer un plat faire du café dans la cuisine ou bien dans cette cuisine ဒီလိုလေးဖြစ်မှာနေရဆိုတဲ့အခါကျတော့အဲ့ဒီမှာဆိုတဲ့အဓိပ္ပာယ်နဲ့သုံးချင်တယ်ဆိုရင် egress နဲ့သုံးလိုက်တယ်ဆိုတော့သူ့ကိုအဓိကအထူးပြုထားတဲ့ verb ရဲ့အရှိမရေးပြလိုက်ရုံပဲပေါ့ COD လို့နဲ့နေရာချတဲ့ပုံစံချင်းကအတူတူပဲဆိုတော့ on peut y cuisiner réchauffer un plat ပြီးတော့လို့ရှိရင် faire du café ဒီလိုမျိုးလေးတွေသုံးမယ်ဆိုလို့ရှိရင်အဲ့ဒီမှာဘာလုပ်လို့ရတယ်အဲ့ဒီမှာဆိုတဲ့အဓိပ္ပာယ်နဲ့ချက်သုံးတာဖြစ်သွားမယ်နောက်တစ်ခုနောက်တစ်ချောင်းဆက်ပြီးတော့ကြည့်မယ် nous avons une très grande salle qui peut servir pour les concerts key ဆိုတဲ့စကားလုံးလေးဒီ key ကကျွန်တော်ဘာအတွက်သုံးလဲဆိုလို့ရှိရင်ကျွန်တော် who တို့ that တို့ဒီလိုအဓိပ္ပာယ်မျိုးနဲ့ဆက်ပြီးတော့သုံးတာဒါပေမဲ့အဲ့ဒီ who တို့ that တို့အနေနဲ့သုံးတဲ့စကားလုံးက subject ဖြစ်မှာဆိုတဲ့အခါကျတော့ဒီ key ကိုထည့်ချင်တယ်ဆိုလို့ရှိရင် key နဲ့အနည်းဆုံးရှိတယ် key ရဲ့အရှိမရှိနေတဲ့စကားလုံးဒီနောက်ဆန်းတဲ့ရဲ့ subject ဖြစ်ဖို့လိုအပ်တယ်ဆိုတော့ nous avons une très grande salle ငါတို့မှာအခန်းကျယ်ကြီးတစ်ခန်းရှိတယ် cette grande salle peut servir pour les concerts အဲ့ဒီအခန်းကျယ်ကြီးက peut servir လုပ်လို့ရတယ်ကြိုးစွနိုင်တယ်သုံးပြုနိုင်တယ်ပေါ့နော် peut servir pour les concerts concert တွေအတွက်အသုံးပြုနိုင်တယ်ဒီလိုမျိုးလေးပြောတာဆိုတဲ့အခါကျတော့ဒီ concert ကြီးက peut servir သူကနေပြီးတော့ serve လုပ်နိုင်တာ
ဆိုတဲ့ခါကျသူဒီနောက် sentence မှာ subject ဖြစ်နေမှာဆိုတော့အဲ့လို sentence နှစ်ကြောင်းကျွန်တော်ဆက်ချင်တဲ့ချိန်ရလို့ရှိရင်ကိုဆက်ချင်တာ subject ဖြစ်နေပြီး နဲ့ဆက်လိုက်ရုံပဲ Nous avons une très grande salle qui peut servir pour les concerts ဒီလိုလေးဖြစ်သွားမယ်မှာဆိုလို့ရှိရင်ထားလိုက်ပါတော့ချက်ဒီလိုလေးရေးလိုက်မယ် c'est notre mère qui fait la cuisine chez nous ဒီချက်ဒီလိုလေးရေးလိုက်မယ် c'est notre mère qui fait la cuisine chez nous ချက်ဒီလိုရေးလိုက်တဲ့အခါကျတော့ c'est notre mère ဒါတချောင်း it is our mother လို့ဖြစ်သွားတယ်နောက်တစ်ချောင်းကကျတော့ notre mère fait la cuisine chez nous ဒီလိုဖြစ်သွားတယ်ဆိုတဲ့အခါကျတော့ our mom does the cooking at home ပေါ့အဲ့လိုတိတ်ပဲဆိုတဲ့အခါကျတော့ဒီ do the cooking လုပ်တာကိုဘယ်သူလုပ်ရတာလဲ c'est notre mère ကလုပ်ရတာဖြစ်သွားတယ်ဆိုတော့ sujet ဆိုတဲ့အခါကျတော့ qui နဲ့ဆက်လိုက်ရုံပဲ c'est notre mère qui fait la cuisine chez nous ငါတို့အိမ်မှာသမီးချက်တာအမေပါဒီလိုတိတ်ပဲလိုမျိုးဖြစ်သွားမယ်ဆိုတော့ကျွန်တော်သုံးချင်တဲ့ဟာက subject အတွက်သုံးချင်နေဆိုရင် qui နဲ့သုံးမယ်ပေါ့နောက်တစ်ခု il y a une salle အခန်းတစ်ခန်းရှိရဲ့ qui est utilisé pour les fêtes ကကြောင့်ပွဲတွေဆိုတဲ့အခါကျတော့ပွဲတွေအတွက်ကိုအသုံးပြုနိုင်တဲ့အခန်းတစ်ခန်းရှိတယ်ဆိုတော့ဘာကိုအသုံးပြုလဲဒီဟာကိုအသုံးပြုတယ်ဆိုတော့ qui est utilisé သူ့အသုံးပြုတာတော့ဟုတ်တယ်ဒါပေမဲ့ passive voice အနေနဲ့ပြင်ရေးတဲ့နေရာမှာသူက subject နေရာကိုထားရတဲ့ပုံစံမျိုးဖြစ်သွားတော့ကျွန်တော် qui နဲ့ဆက်ပေးထားတာကိုလည်းတွေ့နိုင်မယ် which is used ပေါ့နော်အဲ့လိုတိတ်တဲ့လိုမျိုးဖြစ်သွားမယ်ဆိုတော့ key နဲ့ဆက်လိုက်တာပေါ့ဒီလိုလေးဖြစ်သွားမယ်နောက်တစ်ခု pour décrire une évolution ကကြာကျွန်တော်ဒီမှာဆိုလို့ရှိရင်ကွာခြားသွားတဲ့ကွာခြားချက်တွေကိုကျွန်တော်ပြောချင်တာပေါ့ more and more less and less ဒီလိုတိတ်ပဲမျိုးနဲ့ကျွန်တော်ပြောချင်တယ် more and more လို့ပြောချင်တယ်ဆိုရင် the plus on plus ဒါလေးကိုသုံးမယ် the plus on plus သူရဲ့နောက်ကနေပြီးတော့ noun လိုက်ချင်တယ်ဆိုရင်ဒီ the ဆိုတဲ့စကားလုံးလေးထည့်မယ်ပြီးတော့မှ noun ထည့်ရမယ်the less on lessလို့ပြော less and less လို့ပြောချင်တယ်ဆိုရင် the moins on moins လို့သုံးမယ်သူရဲ့နောက်က noun လိုက်ချင်တယ်ဆိုရင်လည်း the ဆိုတဲ့စကားလုံးလေးထည့်ရမယ် adjective လိုက်ချင်တယ်ဆိုရင်တော့ကျွန်တော်တစ်ခါလေးတန်းပြီးတော့လိုက်ရုံပဲပေါ့နော်အဲ့ဒါလေးပဲဆိုတော့ nous avons de plus en plus de travail လို့ပြောမယ်ဆိုရင်ငါတို့မှာအလုပ်တွေပို့ပြီးတော့များလာတယ်ဆိုတဲ့ဒီပဲဖြစ်မယ် nous avons de moins en moins de temps libre ငါတို့မှာအားလက်ချိန်တွေပို့ပြီးတော့နည်းသွားတယ်ပေါ့ဒီလိုတိတ်တယ်လို့မျိုးနဲ့တောင်းလို့ရမယ်နောက်တစ်ခု c'est de plus en plus difficile ပို့ပြီးတော့ခက်လာတယ်ဒီလိုတိတ်ပဲဖြစ်သွားမယ် c'est de moins en moins facile ပို့ပြီးနည်းနည်းသွားတာပေါ့နော်လွယ်တယ်ဆိုတဲ့ပမာဏကနည်းနည်းသွားတယ်ဆိုတဲ့အဓိပ္ပာယ်ပေါ့ပြန်ပြပြောင်းမယ်ဆိုရင်တော့ပို့ပြီးတော့ခက်လာတယ်ဆိုတဲ့အဓိပ္ပာယ်နဲ့တူတူပဲဖြစ်သွားတာပေါ့နော် facile ဖြစ်တယ်လွယ်တယ်ဆိုတဲ့ဟာကတဖြည်းဖြည်းနဲ့နည်းနည်းလာတယ်တဲ့ဒီခါပါရေးဆိုအဲ့ဒီမှာအလုပ်လုပ်ရတာကတဖြည်းဖြည်းနဲ့လွယ်တယ်ဆိုတာကနည်းနည်းသွားတယ်ပေါ့ဒီလိုဖြစ်သွားမယ်ဒါလေးတွေကိုသုံးပြီးတော့ပြောလို့ရမယ်နောက်တစ်ခု pour donner une opinion positive ou bien négative ကိုယ့်ရဲ့ opinion တွေကိုချုပ်ပေးဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီ penser ဆိုတဲ့ verb ကိုသုံးလို့ရတယ် trouver ဆိုတဲ့ verb ကိုသုံးလို့ရတယ် A1 ကိုပြီးထားပြီးသားလူတွေဆိုလို့ရှိရင်တော့သိလိမ့်မယ် je pense que လို့ပြောလို့ရှိရင် I think that ဒီလိုတွေပဲလိုမျိုးဖြစ်မယ် je trouve que ဆိုလို့ရှိရင်လည်းအဲ့တိုင်းပဲ I think that ဒီလိုတွေပဲပေါ့နော် je pense que နဲ့ on ကဘာဝင်နေဆိုတဲ့ခါကျတော့ကျွန်တော်တို့လေးဆက်ပေးလိုက်တယ်အတန်လေးပါဆက်မယ် con လို့ဖြစ်သွားမယ် je pense qu'on a beaucoup de chance ကကြတော့ chance ကိုပြောလိုက်တာငါတို့မှာ chance တွေအများကြီးရှိတယ်လို့ထင်တယ်ဒီလိုလေးဖြစ်သွားမယ် je trouve ça bien ဒါဆိုလို့ရှိရင်တော့ငါဒီဟာကိုကောင်းတယ်လို့ထင်တယ်နောက်တစ်ခု je trouve que c'est bien အဲ့ဒါကိုကောင်းတယ်လို့ထင်တယ်ရေးတဲ့ပုံစံလေးပဲကွာတာအတူတူပဲเนาะ je trouve ça bien je trouve ဆိုတော့နောက်က object ထည့်လိုက်တယ် object ကိုအထူးပြုတဲ့ဟာလေးကိုကျွန်တော်ထည့်လိုက်လို့ရှိဒါအဲ့ဒါကိုကောင်းတယ်လို့ထင်နေဆိုတဲ့အဓိပ္ပာယ်ပဲအဲ့လိုမဟုတ်ဘဲနဲ့ que နဲ့ဆက်မယ်ဆိုရင်လည်းရတယ် je trouve que c'est bien အဲ့ဒါကောင်းတယ်လို့ထင်နေဒီလိုပြောလို့လည်းရတယ် je trouve que ça crée une bonne ambiance အရင်ကောင်းတဲ့ environment လေးကို create လုပ်ပေးနေတယ်လို့ထင်တယ်ဒီလိုလေးပြောလို့ရတယ်နောက်တစ်ခု quelle နဲ့ကျွန်တော်သုံးလို့ရတယ် quelle invention horrible လောက်တောင်ဆိုလိုက်တဲ့ invention လေးပေါ့ဒီလိုတိတ်တယ်လို့မျိုးဖြစ်သွားမယ် invention က feminine မို့လို့ကျွန်တော် que နဲ့သုံးလိုက်တာအဲ့လိုမဟုတ်ဘဲနဲ့ masculine ဆိုရင်ကျွန်တော် que နဲ့သုံးရုံပဲဥပမာဆိုလို့ရှိရင် quel garçon ဒီလိုလေးပြောမယ်ဆိုရင်ဘလူးကောင်းလေးလဲနော်ဒီလိုတိတ်ပဲဖြစ်သွားမယ်ဆိုတော့ quelle invention horrible ဒါကကြတော့ဘလောက်တောင်ဆိုလိုက်တဲ့ invention လေးဒီလိုလေးဖြစ်သွားမယ် il y a trop de bruit ကကြတော့ဆူညံတယ်နေများလိုက်တာဒီလိုတိတ်ပဲပေါ့ trop de ဆိုရင်အရင်များသွားတဲ့အနေအထားမျိုးဆိုရင် trop de လို့သုံးတယ်နောက်တစ်ခု je trouve que ce n'est pas suffisant ကကြတော့လုံလောက်တယ် ce n'est pas suffisant ဆိုတဲ့အခါကျတော့မလုံလောက်ဘူးလို့ထင်တယ်ဒီလိုလေးဖြစ်သွား
နောက်တစ်ခုဒီဘက်ကတော့ ce sont les vocabulaire ပေါ့နော် vocabulary တွေဆိုတော့ပထမဆုံး le mobilier de bureau အလုံးမှာသုံးတဲ့ mobilier meuble furniture လေးတွေကဘာတွေဖြစ်မလဲ une bibliothèque ဆိုလို့ရှိရင်ကျွန်တော် library ကိုပြောတာလည်းပြောလို့ရတယ်နောက်တစ်ခုကကျတော့စာအုပ်စင်တွေဘာတွေဆိုလို့ရှိရင် une bibliothèque လို့သုံးလို့ရတယ်နောက်တစ်ခု un bureau office ကိုခေါ်လို့လည်းရတယ်ဒါမှမဟုတ်လို့ရှိရင် table ကိုပြောလို့လည်းရတယ်အလုပ်စပွဲပေါ့နော်ဒါဆိုရင် un bureau canapé ကတော့ sofa ကိုပြောတယ် un canapé une chaise ဒါကတော့ chair ထိုင်ခုံပါ une armoire ဒါကတော့ bureau ကိုပြောတာ une armoire un fauteuil ကကြောင့်ကျွန်တော်မျိုး sofa တရားထိုင်ခုံပေါ့နော်လက်တဲတွေပိုင်းတေချာတင်ပြီးတော့မှီပြီးတော့အေးစိထိုင်ရတဲ့ထိုင်ခုံမျိုးဆိုရင် fauteuil လို့သုံးမယ်အလက်ကလေးထိုင်ပေါ့မြန်မာတွေဆိုလို့ရှိရင်အဲ့လိုခေါ်တဲ့သဘောဖြစ်မယ် une table ပြောမယ်ဆိုလို့ရှိရင် table ကိုပြောလိုက်တာဥပမာဆိုလို့ရှိရင်ခင်းစားပွဲတွေပိုင်းမျိုးဆိုလို့ရှိရင် une table လိုလေးသုံးတယ်အဲ့လိုမဟုတ်ဘဲနဲ့စပွဲအပုတ်လေးတွေပေါ့မြန်မာတွေခင်းစားတဲ့အိမ်တချို့မှာဆိုလို့ရှိရင်စပွဲအပုတ်လေးရှိရဲပြီးတော့လို့ရှိရင် Korean တွေဆိုလို့ရှိရင်စပွဲအပုတ်လေးနဲ့ထိုင်မျိုးစားကြတယ်အဲ့လိုစပွဲအပုတ်လေးဆိုလို့ရှိရင် une table basse လို့ခေါ်မယ် basse ကကျွန်တော်နှိပ်တာကိုပြောတာ une table basse လို့ပြောလိုက်တဲ့အခါကျတော့စပွဲပုတ်ဆိုတဲ့ဒီပဲဖြစ်သွားမယ်နောက်တစ်ခု lexique familier du travail ကျွန်တော်အလုံးနဲ့ပတ်သက်တဲ့ familiar ဖြစ်တဲ့ lexique vocabulary လေး boxer ဆိုတဲ့စကားလုံးလေးကျွန်တော်သိထားပြီးတော့ဖြစ်တဲ့ travailler ဒီစကားလုံးနဲ့အတူတူပဲ travailler ဒီစကားလုံးနဲ့အတူတူပဲသူဒီ boxer ကကျတော့ mot familier ဖြစ်သွားတယ်နောက်တစ်ခု boulot ကဘာနဲ့တူလဲဆိုရင် travail နဲ့အတူတူပဲ travail လို့ပဲပြော boulot လို့ပဲပြောအတူတူပဲနောက်တစ်ခု boîte ကဘာနဲ့တူလဲဆိုလို့ရှိရင်ကျွန်တော် bureau နဲ့တူမယ် bureau အလုပ်ပေါ့နော်ဆိုတော့အလုပ်ဆိုတာကလေဥပမာဆိုလို့ရှိရင်ရုံးဆိုတဲ့အဓိပ္ပာယ်မျိုးနဲ့ကျွန်တော်ပေါင်းချင်တယ်ဆိုရင် boîte ဒီလိုလေးသုံးလို့ရမယ်ဒါဆိုရင်တော့ဒီပိုင်းလေးကိုနားလည်မယ်လို့ထင်တယ်ဒီပိုင်းလေးကိုပြန်ပြီးတော့ဆိုပြမယ် pour expliquer les utilisations d'un lieu pour expliquer des utilisations d'un lieu il y a une grande cuisine on peut y cuisiner réchauffer un plat faire du café il y a une grande cuisine, on peut y cuisiner, réchauffer un plat, faire du café. Nous avons une très grande salle qui peut servir pour les concerts. Nous avons une très grande salle qui peut servir pour les concerts. Il y a une salle qui est utilisée pour les fêtes. Il y a une salle qui est utilisée pour les fêtes. Pour décrire une évolution, nous avons de plus en plus de travail, nous avons de moins en moins de temps libre, c'est de plus en plus difficile d'y travailler, c'est de moins en moins facile d'y travailler. Pour donner une opinion positive, pour donner une opinion négative, je pense qu'on a beaucoup de chance. Je trouve ça bien. Je trouve que c'est bien. Je trouve que ça crée une bonne ambiance. Quelle invention horrible. Il y a trop de bruit. Je trouve que ce n'est pas suffisant. Le mobilier de bureau, une bibliothèque, un bureau, un canapé, une chaise, une armoire, un fauteuil, une table basse, le lexique familier du travail, boxer, un boulot, une boîte. ဒါလေးရမယ်လို့ထင်တယ်ဆိုတော့ဒီမှာ grammar အသစ်အနေနဲ့ပါတာက egress ဆိုတဲ့စကားလုံးလေးပါတယ်ပြီးတော့ရင် key ဆိုတဲ့ pronoun relative လေးပါတယ် de moins en moins plus de plus noun ပါတယ် de plus en plus plus de plus noun ပါတယ် de moins en moins plus de plus noun ပါတယ်ပြီးတော့ရင် de plus en plus plus adjective နဲ့ de moins en moins plus adjective ဒီစကားလုံးလေးတွေပါမယ်ဒါလေးတွေပဲ grammar points အနေနဲ့ကျန်တာလေးတွေကကျွန်တော် focus လေးတည်ရဆိုလို့ရှိရင်ဆက်ပြီးတော့သွားလို့ရတယ်ဆိုတော့ဒီပိုင်းလေးနားလည်မယ်လို့ထင်တယ်ဒီလိုထပ်ပြီးတော့နားထောင်ချင်နေဆိုရင်ပြန်ပြီးတော့ရေးလိုက်ပါနော်ချေကတော့ဒီဘက်ကိုဆက်ပြီးတော့ပါတော့မယ်ဒါလေးရပြီဆိုရင်ချေတို့ရဲ့ဒီဘက်အပိုင်းလေးပါဒါလေးကိုဆက်ပြီးတော့ပါမယ်ဒါလေးကတော့ c'est une conversation entre l'enquêteur et
les femmes et les hommes ပေါ့နော်လူတွေနဲ့လူသားမျိုးသမီးတွေနဲ့ enquêteur ခါကျစတန်ကောက်တဲ့သူစစ်တမ်းကောက်တဲ့သူတွေပြောတဲ့စကားလေးပေါ့စစ်တမ်းကောက်တဲ့သူဆိုတဲ့ခါကျတော့သူကစစ်တမ်းကောက်တဲ့အကြောင်းလေးပေါ့နော်ဆိုတော့ bonjour ဆိုပြီးတော့စလိုက်တယ် je fais une enquête faire une enquête စစ်တမ်းကောက်နေပါတယ်တဲ့ sur le confort dans les entreprises company တွေမှာတွေ့ရတဲ့ comfort နဲ့ပတ်သက်ပြီးတော့သူကစစ်တမ်းကောက်နေတယ် company တွေမှာတောက်တောက်ရှိမှုနဲ့ပတ်သက်ပြီးတော့စစ်တမ်းကောက်နေပါတယ်တဲ့ je peux vous interroger vous နဲ့ interroger နဲ့အတန်းဆက်တော့ vous interroger မေးလို့ရပါလားတဲ့ oui d'accord ဆိုတော့ femme 1ကပြန်ပြီးတော့ဖြေတယ် d'accord စင်ပြေတယ်ပေါ့ vous êtes contente de votre environnement de travail so vous êtes contente ကျင်းနဲ့လား de votre environnement de travail နေ work environment နဲ့ပတ်သက်ပြီးတော့ကျင်းနဲ့ရလားတဲ့ oui très contente အရင်ကျင်းတဲ့ je travaille dans une entreprise suédoise où le confort des salariés est très important je travaille ငါလုပ်လုပ်တယ် dans une entreprise suédoise Sweden company တခုမှာလုပ်လုပ်တယ်ဘလို့ company လဲဆိုတော့ where ဆိုတော့သူကဆက်ချင်တာဆိုတော့ où နဲ့ဆက်လိုက်တယ် où le confort des salariés est très important salary တွေရဲ့ staff တွေရဲ့ comfort တတ်ရှိမှုကအရင်ကိုအရေးကြီးတယ်လို့ထင်ရတဲ့ဒီ company မှာသူက Sweden company မှာလုပ်ပါတယ်တဲ့ les bureaux sont très lumineux avec un décor très moderne bureau office နေရာတွေကလည်းအရင်ကိုလေးရှင်းနေပြီးတော့ဘယ်လိုမျိုးတော့လေးရှင်းလဲဆိုလို့ရှိရင် avec un décor très moderne လို့ပြောသုံးထားရဆိုတဲ့အခါကျတကယ်ကို modernize ဖြစ်တဲ့ decoration နဲ့အရင်ကို luminous ဖြစ်တဲ့ lighting ကောင်းတဲ့ bureau လေးဖြစ်ပါတယ်တဲ့ nous avons un sauna လေးရှိရဲ့ et une salle de gym လေးရှိရဲ့ et puis il y a une très grande cuisine accessible aux salariés toute la journée toute la journée တနေ့ကုန်လုံး all day ပေါ့နော်တနေ့ကုန်လုံး salary staff တွေအတွက် accessible ဖြစ်တဲ့အရန်ကိုကြီးမားတဲ့ kitchen လေးရှိပါတယ်တဲ့ on peut y cuisiner အဲ့ဒီမှာဟင်းချက်လို့ရတယ် réchauffer un plat ဟင်းနှွေးလို့ရတယ် faire du café ou du thé လက်ဖက်ရည် coffee ဖြော်လို့ရတယ် je pense qu'on a beaucoup de chance chance တွေအရင်များတယ်လို့ထင်ပါတယ်တဲ့ဒါပထမတစ်ယောက် so l'enquêteur ကနောက်တစ်ယောက်ကိုထပ်မေးရဲ့ et vous madame Madame Yore, comment trouvez-vous votre environnement de travail? Meilleur work environment, je travaille dans un espace ouvert depuis 5 ans. Open space Quelle invention horrible! Invention au début, je trouve ça bien, mais c'est de plus en plus difficile d'y travailler. Parce qu'il y a trop de bruit. Pour se détendre, on dispose d'une salle de repos avec des fauteuils, des canapés confortables et des tables basses. Table ပူလေးပါတယ်ပြီးတော့ရှင် comfortable ဖြစ်တဲ့ sofa တွေ fauteuil palette လေးထိုင်နေရှိတဲ့ salle de repos recreation room တွေတော့ရှိတယ်။နားယူဖို့အတွက်ဆိုရင်အဲ့ဒါတော့ရှိတယ်။ On y trouve aussi une grande bibliothèque avec des livres et des magazines. Magazines et livres စာအုပ်တွေပါတဲ့စာအုပ်စီအကြီးတစ်ခုလည်းရှိတယ်။ C'est bien, mais je trouve que ce n'est pas suffisant. Femme 2 Monsieur, qu'est-ce que votre entreprise propose pour votre bien-être? Bien-être, propose offer rien. Offer nothing. C'est une toute petite entreprise. Enterprise et les locaux ne sont pas spacieux. Mais elle se trouve près d'une forêt. Forest alors, pendant les pauses déjeuner, lunchtime တွေအနားရတဲ့အချိန်တွေမှာဆိုလို့ရှိရင် on peut y faire du jogging လုပ်လို့ရတယ်ဥဒါမှမဟုတ် du vélo စပိန်စီးလို့ရတယ် entre colleagues တွေနဲ့အတူတူပေါ့ je trouve que ça crée une bonne ambiance ဒီမျိုးလောက်တာကတကယ်ကိုကောင်းတဲ့ environment လေးကို create လုပ်ထားတယ်လို့တော့ထင်နေပေါ့ဒါတွေကသူ့ရဲ့အထင်ကိုပြောလိုက်တာနောက်တစ်ခု et donc votre entreprise madame
Qu'est-ce qu'on vous offre pour votre confort? မင်းရဲ့သုံးတာရှိမှုအတွက်မင်းရဲ့ company မှာတော့ဘာတွေကို offer လုပ်ထားပါလဲတဲ့ Moi ငါကတော့ je suis dans une très grosse entreprise de 3000 personnes လူရောက်3000လောက်ရှိတဲ့ company အကြီးကြီးတစ်ခုမှာသူကလုပ်နေတယ် pour faciliter notre vie quotidienne vie quotidienne က daily life ကို facilitate ဖြစ်ဖို့အတွက်လွယ်ကူစေဖို့အတွက်ဆိုလို့ရှိရင် nous avons une crèche pour les bébés des salariés ဒီ salariés တွေရဲ့ staff တွေရဲ့ကလေးတွေကိုထိန်းဖို့အတွက်နေရာ crash လည်းရှိရပြီးတော့ il y a aussi un salon de coiffure hair stylist hair salon လည်းရှိရပြီးတော့ une banque avec un distributeur de billets ကျတော့ပတ်စံတွေထုတ်လို့ရတဲ့ bank တစ်ခုလည်းရှိရ une agence de voyage travel agency တစ်ခုလည်းရှိရ une salle de sport room လည်းရှိရ et deux restaurants d'entreprise company by restaurant ကလည်းတစ်ခုရှိပါတယ်တဲ့ et puis ပြီးတော့ depuis l'année dernière l'Océan ကနေပြီးတော့စပြီးတော့ nous avons une très grande salle qui peut servir pour les concerts ou les fêtes party တွေ concert တွေကိုလုပ်လို့ရတဲ့ une très grande salle အခန်းကျယ်ကြီးတစ်ခန်းလည်းရှိလာပါပြီတဲ့နောက်ဆုံးတရား Monsieur est-ce que votre entreprise fait des efforts pour votre confort မင်းရဲ့ confort အတွက်မင်းရဲ့ company ကနေပြီးတော့ effort တွေထုတ်ထားလာတယ် Je bosse dans une petite boîte company တစ်တစ်ခုမှာအလုပ်လုပ်တယ် Mon patron ကကြောင့်အလုပ်ရှင် boss ပေါ့နော် Mon patron est très exigeant အရင်တိကျတယ်အရင်လက်ပေါက်ကတ်တယ်ပေါ့ဒီမှာလို့ဆိုလို့ရှိရင် exigeant ဖြစ်သွားတယ် et on a de plus en plus de boulot အလုပ်တွေကပို့ပြီးတော့များလာတယ်ပဲဒါပေမဲ့ on a une petite salle de sport အားကစားရုံလေးတစ်တစ်တော့ရှိရ et un espace avec des jeux vidéo pour nous détendre အနားယူဖို့အတွက်ဒီ video game တွေပါတဲ့နေရာတစ်ခုလည်းရှိရ en plus အဲ့ဒီအပြင် on va bientôt avoir de nouveaux postes de travail bien aménagés ကောင်းကောင်း prepare လုပ်ထားတဲ့ workplace ပေါ့နော်အလုပ်လုပ်ရတဲ့နေရာတွေ position နေရာကောင်းကောင်းလေးတွေလည်းရတော့မယ် avec des ordinateurs performing ကောင်းတဲ့ ordinateur computer တွေရမယ်ဒီ shares ergonomic လုပ်ခွင့်နဲ့ကိုယ်နဲ့တက်လျော်တဲ့ ergonomy ဆိုတာကိုယ်တော့လုံးဝ special ဖြစ်တဲ့ထိုင်ကုန်တွေလည်းရမယ်အေးပြီးသားလို့ရှိရင်ဒီ casque pour nos téléphones တယ်လီဖုန်းတွေထားဖို့အတွက် case တွေလည်းရမယ်စီရှင်းညာကောင်းတာပေါ့ဆိုတော့ပြောလိုက်တယ်စီတူဆိုတော့ဒါလေးကိုချိန်နားထောင်ရမယ်နားထောင်ပြီးသွားလို့ရှိရင်ဘာဆက်လုပ်ရမလဲဆိုရင်လည်းနှစ်လေးလုပ်ရမယ် Vous souhaitez rédiger un article မင်းက article တစ်စောင်ဆောင်းပါးတစ်ခုရေးချင်ပါတယ်တဲ့ sur les efforts des entreprises pour le bien-être des salariés staff တွေရဲ့ well-being အတွက် company တွေရဲ့ effort နဲ့ပတ်သက်တဲ့ article တစ်စောင်ကိုမင်းကရေးချင်တယ် notez toutes les bonnes idées ခုနကတော့ငါချေတို့တွေ့ခဲ့တဲ့interview ပေါ့နော်အဲ့ interview မှာတွေ့ခဲ့တဲ့ကောင်းတဲ့ idea တွေမှန်သမျှကို notes လုပ်ပေးရမယ်ဒါလေးပဲဒါနံပါတ်2ကိုလုပ်ရမယ်အပိုင်းလေးပေါ့ဆိုတော့ကျတို့နံပါတ်1လေးကိုလောလောဆယ်ပြန်ပြီးတော့အနားထောင်ကြည့်ပါမယ် Unité 9. Faites des projets. A. Question de bien-être. Bonjour, je fais une enquête sur le confort dans les entreprises. Je peux vous interroger ? Oui, d'accord. Vous êtes contente de votre environnement de travail ? Oui, très contente. Je travaille dans une entreprise suédoise où le confort des salariés est très important. Les bureaux sont très lumineux, avec un décor très moderne. Nous avons un sauna et une salle de gym. Et puis, il y a une très grande cuisine accessible aux salariés toute la journée. On peut y cuisiner, réchauffer un plat, faire du café ou du thé. Je pense qu'on a beaucoup de chance. Et vous, madame, comment trouvez-vous votre environnement de travail ? Je travaille dans un espace ouvert depuis 5 ans. Oh, quelle invention horrible! Au début, je trouvais ça bien, mais c'est de plus en plus difficile d'y travailler, parce qu'il y a trop de bruit. Pour se détendre, on dispose d'une salle de repos avec des fauteuils, des canapés confortables et des tables basses. On y trouve aussi une grande bibliothèque avec des livres et des magazines. C'est bien, mais je trouve que ce n'est pas suffisant. Monsieur, qu'est-ce que votre entreprise propose pour votre bien-être ? Rien. C'est une toute petite entreprise et les locaux ne sont pas très spacieux, mais elle se trouve près d'une forêt. Alors pendant les pauses déjeuner, on peut y faire du jogging ou du vélo entre collègues. Je trouve que ça crée une bonne ambiance. Et dans votre entreprise, madame, qu'est-ce qu'on vous offre pour votre confort ? Moi, je suis dans une très grosse entreprise de 3000 personnes.
Pour faciliter notre vie quotidienne, nous avons une crèche pour les bébés des salariés. Il y a aussi un salon de coiffure, une banque avec un distributeur de billets, une agence de voyage, une salle de sport et 2 restaurants d'entreprise. Et puis, depuis l'année dernière, nous avons une très grande salle qui peut servir pour les concerts ou les fêtes. Monsieur, est-ce que votre entreprise fait des efforts pour votre confort? Ben, je bosse dans une petite boîte. Mon patron est très exigeant et on a de plus en plus de boulot. Mais on a une petite salle de sport et un espace avec des jeux vidéo pour nous détendre. En plus, on va bientôt avoir de nouveaux postes de travail bien aménagés, avec des ordinateurs performants, des chaises ergonomiques et des casques pour nos téléphones. C'est génial. Alors ça c'est fini တစ်ခေါက်တော့ပြီးသွားပြီဆိုတော့ဒီတစ်ခေါက်ပြန်ပြီးတော့နားထောင်ကြည့်မယ်နားထောင်ရင်းနဲ့နောက်ကနေပြီးတော့ like ဆိုကြည့်ပါနော် Unité 9. Faites des projets. Ah, question de bien-être. Bonjour, je fais une enquête sur le confort dans les entreprises. Je peux vous interroger? Oui, d'accord. Vous êtes contente de votre environnement de travail? Oui, très contente. Je travaille dans une entreprise suédoise où le confort des salariés est très important. Les bureaux sont très lumineux, avec un décor très moderne. Nous avons un sauna et une salle de gym. Et puis, il y a une très grande cuisine accessible aux salariés toute la journée. On peut y cuisiner, réchauffer un plat, faire du café ou du thé. Je pense qu'on a beaucoup de chance. Et vous, madame, comment trouvez-vous votre environnement de travail? Je travaille dans un espace ouvert depuis 5 ans. Oh, quelle invention horrible! Au début, je trouvais ça bien, mais c'est de plus en plus difficile d'y travailler, parce qu'il y a trop de bruit. Pour se détendre, on dispose d'une salle de repos avec des fauteuils, des canapés confortables et des tables basses. On y trouve aussi une grande bibliothèque avec des livres et des magazines. C'est bien, mais je trouve que ce n'est pas suffisant. Monsieur, qu'est-ce que votre entreprise propose pour votre bien-être? Rien. C'est une toute petite entreprise et les locaux ne sont pas très spacieux, mais elle se trouve près d'une forêt. Alors pendant les pauses déjeuner, on peut y faire du jogging ou du vélo entre collègues. Je trouve que ça crée une bonne ambiance. Et dans votre entreprise, madame, qu'est-ce qu'on vous offre pour votre confort? Moi, je suis dans une très grosse entreprise de 3000 personnes. Pour faciliter notre vie quotidienne, nous avons une crèche pour les bébés des salariés. Il y a aussi un salon de coiffure, une banque avec un distributeur de billets, une agence de voyage, une salle de sport et 2 restaurants d'entreprise. Et puis, depuis l'année dernière, nous avons une très grande salle qui peut servir pour les concerts ou les fêtes. Monsieur, est-ce que votre entreprise fait des efforts pour votre confort? Ben, je bosse dans une petite boîte. Mon patron est très exigeant et on a de plus en plus de boulot. Mais on a une petite salle de sport et un espace avec des jeux vidéo pour nous détendre. En plus, on va bientôt avoir de nouveaux postes de travail bien aménagés, avec des ordinateurs performants, des chaises ergonomiques et des casques pour nos téléphones. C'est génial. Alors ça c'est fini ဆက်ပြီးတော့နားထောင်ကြည့်မယ်ဆိုလို့ရှိရင်တော့ပြန်ရပြီးတော့နားထောင်ပြီเนาะဆိုတော့နားထောင်ပြီးသားပြီဆိုလို့ရှိရင်ကိုကြိုက်တဲ့အချက်လေးတွေကို notes မှန်လိုက်ပေါ့ကိုဘယ်လိုမျိုးအလုပ်မျိုးဆိုလို့ရှိရင်ကိုသဘောကျလဲကိုသဘောကျတဲ့ချက်လေးတွေကိုမှန်လိုက်လို့ရှိရပြီပြီးတော့တဲ့အခါကျတော့ခြေတော့က partialization ကိုဆက်ပြီးတော့သွားမယ် partialization က Sanva Flu ဆိုပြီးတော့တိုက်တဲ့တက်ထားတယ် Sanva Flu ကကြတော့အစင်မပြေတော့ဘူးဆိုတဲ့အဓိပ္ပာယ်စင်ပြေတော့ဘူးပေါ့အစအစင်ပြေရင်ပြေခဲ့မယ်မပြေတော့ဘူးဒီလိုအဓိပ္ပာယ်ဖြစ်ပါမယ် Votre environnement de travail ne vous convient pas Mais work environment က main အတွက်အဆင်မပြေပါဘူးတဲ့ Vous faites la liste des points négatifs မကောင်းတဲ့အချက်လေးတွေကို list လုပ်မယ်ပြီးတော့လို့ရှိရင် vous rencontrez votre supérieur pour en parler အဲ့ဒီအကြောင်းလေးကိုပြောဖို့အတွက်မင်းရဲ့အထက်လူကြီးကိုပြပါမယ်တဲ့ Vous expliquez la situation မင်းကမင်းရဲ့ situation ကိုရှင်းပြမယ် Et donc son avis d'accord ou pas d'accord သူကနေပြီးတော့အဆင်ပြေတယ်အဆင်မပြေဘူးဆိုတော့သူကြိုက်တဲ့အဆင်သူ့အနေနဲ့ d'accord ပေါ့နော်လုပ်ပေးနိုင်တယ်လုပ်ပေးနိုင်ဆိုတော့သူရဲ့ avis opinion လေးကိုပြောမယ် Vous exprimez vos souhaits ကိုဖြစ်ချင်တဲ့အရာလေးကိုပြောမယ်
il vous expose des changements possibles ဖြစ်နိုင်တဲ့ change တွေကိုသူကပြောပြမယ် et justifie les changements qui ne sont pas possibles မဖြစ်နိုင်တဲ့အရာတွေဆိုရင်ဘာကြောင့်မဖြစ်နိုင်ဘူးလဲဆိုတဲ့ဟာမျိုးသူက justify လုပ်ပြီးတော့ပြန်ပြောလိမ့်မယ် il faut créer une conversation ဆိုတော့ conversation လေးတစ်ခုချိန်လုပ်ပေးရမယ်ကိုနဲ့ကိုရဲ့ superior ကိုရဲ့အထက်လူကြီးရဲ့ကြားထဲကပြောတဲ့ conversation လေးပေါ့ဒီကြောင့်ညာလေးတွေပါရမယ်ဒါလေးကနံပါတ်1နံပါတ်1ကိုလုပ်ပြီးသွားပြီဆိုရင်နံပါတ်2ကကြတော့ super projet super project ပေါ့ဒါလေးကိုဆက်လုပ်ပေးရမယ် vous travaillez pour un cabinet d'architecture ဒီက architecture room တစ်ခုမှာလုပ်ပါတယ်ဆို architecture room တစ်ခုမှာပေါ့နော်အလုပ်လုပ်တယ် imaginez un projet d'aménagement pour une petite agence de publicité de 15 salariés ဆို 15 salariés staff 15ယောက်ရှိတဲ့ agence de publicité တည်တည်လေးပေါ့နော်ကျွန်တော်ကြော်ညာ company လေးတည်တည်တစ်ခုအတွက်သူတို့အတွက်ကျွန်တော် decoration project လေးကို imagine လုပ်ပေးရမယ် dessiner un plan ပုံလေးဆွဲရမယ်လူ15ယောက်ဆိုတော့လူ15ယောက်ကိုဘယ်နေရာမှာဘယ်လိုထားမလဲဆိုတဲ့ဟာလေးကိုပုံဆွဲမယ် et exposer positer à la direction de l'agence ပြီးတော့လို့ရှိရင်အဲ့ဒီကိုပုံဆွဲထားတဲ့ပုံလေးအတိုင်းအဲ့ agency ရဲ့ direction board ကိုသွားပြီးတော့အဲ့ direction အဖွဲ့အစည်းကိုသွားပြီးတော့ကိုကနေပြီးတော့ကိုယ့်ရဲ့ idea လေးကိုပြောပြရမယ်သူကလည်းတင်ပြီးတော့ဆွေးနွေးနေပေါ့ il faut créer une conversation ကိုဒီမှာလည်းပဲကျွန်တော်က conversation လေးကိုလုပ်ပေးရမယ်ဆိုတော့ ça dépend de vous ကိုဘယ်လိုမျိုးဆက်လုပ်မလဲဆိုတဲ့ဟာကကိုကြည့်တဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ကိုပေါ်မှာပဲမူတည်ရဲ့ map ကိုဆွဲမယ်ပြီးတော့လို့ရှိရင် direction board ကိုသွားပြီးတော့ကို idea တွေကိုပြောပြမယ်သူကနေပဲ product ဆင်ပြေမပြေဘူးဆိုတဲ့ဟာကိုသူကတင်ပြောမယ်အဲ့လိုမျိုးလေးနဲ့ conversation လေးလုပ်ပေးရမယ်ဆိုတော့ဒါလေးနှစ်ခုကိုဆက်ပြီးတော့လုပ်ပေးပါဒီနေ့ lecture ကတော့ဒီလောက်ပါပဲအဲ့ဒါလောက်တက်သွားပြီဆိုလို့ရှိရင်ကျွန်တော် unity 9 ရဲ့ lesson R ကိုရပြီလို့ပြောလို့ရပါတယ်ဆိုတော့မေးစရာရှိတဲ့ဆိုရင် comment box တမဟုတ်လို့ရှိရင် page ရဲ့ messenger ကိုလာခဲ့ပေးပါဆိုတော့မေးစရာမရှိဘူးဆိုရင်တော့အင်ဂျာလေးဆက်လုပ်ပေးပါ C'est tout pour aujourd'hui au revoir et à la prochaine